Okay, ไปเลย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 ไป
ਜੀ ਆ ਲੈ ਵਿਊ ਚੇਲੇ ਲੈ ਸੇ ਵੀ ਜਾ ਲਾ ਵੀ ਵਿਊ ਦਾ ਨੱਚੀ ਵਾ ਜਾ ਨਾ ਜਿਹੜਾ ਟੋਇਆ ਟੋਆ ਵਾ ਵਾਨ ਟੂ ਵਾ ਚਾਉ ਚੋਟ ਮੈਂ ਸਾਇਆ ਵਾ ਟੋਆ ਲਾ ਕੇ ਦੇ ਜਾ ਨਾ ਚਾਉ ਚੋ ਡਾਈ ਮਟਾ ਦੇ ਯਾ ਸੀ ਦਾ ਵੀ ਜਾ ਵਾਨ ਟੂ ਵਾ ထိုးလာကြတော့ခတဲ့ကောင်းနေကြတော့ခတဲ့ကန်နေကြောက်ကြောက်ကြောက်ပြီးကြသေးလားလာသေးရဲ့အိုးဒီဘာကဘူးဝါမကြောက်ပြန်ရပြီကိုတေးကိုတေးကိုကိုတေးကိုကာမချွတ်လို့ဒါမင်းအပူတအားတက်ပြီကြောက်ကြောက်ပြီးကြတယ်ကြောက်ကြောက်ကံမှုချောင်းနေပြကန်နေပြတော့ 1 2 ပါ ဘယ်လိုချင်းနေကြလဲဒီမှာဝဲကြောက်ကြောက်နေတော့ဟဲ့ဟာသူ့ရောပါဟောလာပါလေကဲဒီသူ့ပါလေကြောက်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 က
你别来，我来，我来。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 我来，
ကျွန်တော်တို့ကြိုက်တယ်ရေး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 ရ
Okay, biar lo. Foto yang si babi. Tak kuda lagi, saya kuda. Teka mereka. Biar ni. Cepat. Ah. ไปตัวเจ้าเนี่ยครับพ่อหน้าเลยอ่ะเนาะเราไม่เคยมาเสียเลยครับแล้วแต่แกจะโกดปูได้พาพูดตัวเราดามาพิจารณาอย่างเนาะเจ้าตัวยังก้าวหน้าด้วยอะไรครับมากระโดดไฟดูพิจารณาอย่างเนาะไปตัวเจ้าไอ้สาวไอ้เด็กเจ้าตัวอะไรไปตัว โดนเราด้วยอะไรแบบนั้นสิตัวยาวสีตัวบีแต่ตายเอาขอได้แบบนั้นแต่ยันโดนเราด้วยอะไรแบบนั้นเจ้าตัวเราไม่ยอมสีตัวนี้ก็กระด้างนี่เราด้วยอะไรแบบนั้น
ကျောက်ကျော်ကိုလီရလာကောင်းလီရမစော့ပါဘူးတော့ကျွန်တော်ငယ်ချင်းပြည့်တဲ့အတွက် ကောင်းတယ်ဗျာနော်မိတာဗျာမိဟာကျက်ကျက်လိုက်တာဗျာဟုတ်ကဲ့ဗျာတော့ကြောက်ကြောထိုင်းနေဖြစ်လာပါပါဒီကဘောတီးတော့ကဲအောက်ပို့လေးကိုသားလေးဖြတ်တာဗျာပိုတက်ဖမ်းလေးပိုတာပိုတက်ကန်တယ်ဗျာနော်ဟုတ်ပါဘူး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 ဟုတ်ပါ
ကိုတရားမေးကိုဒီဥက္ကကိုကျွန်တော်ပြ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 ပါရနော်ဆိုင်နဲ့ထိုးထားရပြနော်ဒါနဲ့လေးမြောက်နေရပြဆက်ရကကြောင်ကြောက်ကဲဝင်ကြတယ်ကဲနေပါဟောတယ်ပြနော်ကြောင်ကြောဒီစားပေးကစီလေးနဲ့လေးတောင်ပြရတယ်ပြ ကျွန်တော်တို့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 ကျွန်တ
ဗျာနော်ငါတဲဖမ်းလာတယ်ဟဲ့ဟုတ်ဟာဒါပေမဲ့ဒီကံရှင်အဖြစ်ကံဝါတယ်ကောင်းပါရဲ့လို့အရင်နိုင်ပါလားရေသောကြောင့်ရေသောကြောင့်ဟုတ်တယ်ဆရာတော်အေးအဲ့တော့ကာသာတာဂျိုစီရဲ့အတော့ပြောလာပြီပါတော့မကြောက်ဘူးမကြောက်ဘူးတို့တက်ကြပါဒီဘက်မှာရှိမနေဘူးဗျာနော်ဒီနေ့ကဝဲကျိုးကတိကောင်းတယ်ဗျာကျေးဇူးပါဗျာဟုတ်ပါဗျာဟုတ်ကဲ့ပါဗျာခိုင်းဦးတော့လာကပ်ဖို့အတွက်ရေရှင်းမရှိသေးဘူးဗျာကျိုးလာတာပါနော်ဟေးခိုင်းဦးတော့ပြောပြပါတဲ့ဒီလိုသားသဘောလေးမစားဝင်းစီယာဝင်းပြီးပါဗျာဟုတ်ကဲ့ 1 4 1 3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  1
ตัวที่ดูด้วยไล่ไปอ่ะเนาะโหไล่ครับนี่ไม่สมัครจะได้ใจโอเคนะเราไอ้บอดีล่ะโอเคอ้าว2 3 2 2 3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  2
ยาบีนะใส่ล่ะฮะนั่นจะทําล่ะใส่ล่ะเต็มชื่อทําไม่ได้โอเคครับเดี๋ยวเราโกไปอีกแล้วทีนี้อุโซบีครับเต็มเลยไม่ยอมเลยไม่อุโซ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 ไ
ရံဖဲ့ပါဘူးကြောက်ကြောက်တော့တပည့်စာလက်မဲ့စတဲ့ရရှိသွားပြီဗျာနော်ဖဲ့ပေးကြပါလေဗျာဘာခုဟုတ်ဆိုတဲ့နေရာကိုကြောက်ကြောက်ရောက်ရှိသွားပြီဗျာရုပ်တွေပြပါဒါပေမဲ့တွေ့ကြတခုတော့ရသွားတာပေါ့ကိုမောင်တော်ဟေးစီတော့မယ်ဟေးဟေးဘာသက်တိုင်းလို့ရေတပါပွဲလဲကြောက်ကြောက်ပဲနိုင်တာလေဗျာနော်အဲ့ဒါဆိုတော့မဖြစ်နိုင်တော့ဘူးကြောင်ကြောပြီးသွားပြီ။ဟာရတော့တာ။ဟာ။ Point 3ပါ။ကြောင်ကြောတော့ခမင်းပကံရှေ့ရောက်နေပြီကတော့။ဆာမတာတော့မကြည့်သေးဘူးဗျ။ဝတ်သားနဲ့တော့စားပြီးသွားပြီကတော့။ကဲ။ကြောင်ကြောဒီလိုမှမလို့ပြောတော့ပြန်လောက်ပေးနိုင်မလဲဆိုတော့ကျွန်တော်တို့စောင့်ကြည့်ရမယ်ဗျ။ Point 3ပါဗျာတော့။ဘောပါတာလေ။ကောင်းလို့ပါလေကမသိကောင်းတော့ကခံထားသေးတယ်ကြောက်ကြောက်တက်ဖတ်ရတယ်ပြီးဆုံးသွားပြီရတော့ပြီးဆုံးပြီ3 point ပါကြောက်ကြောက်တက်ဖတ်ကမသားသေးပါဘူးလက်စေးရောမရှိပါသေးဘူးကြောက်ကြောက်လက်စေးရောမရှိပါသေးဘူးနော်ဒီမနောက်ထားတာပဲမသားသေးဘူးပြီးရမရောက်သေးလို့ဒီပြည်နဲ့တွဲဆားတတ်တာဒါကဖတ်ကြမယ်လို့ခံနေတာပါခင်ဗျာအဲ့လုံးဝင်လိုက်လည်းပြတ်သွားတယ်ဒီပွဲတော့ဒီပွဲလက်သေးစားပေးပါဒီပွဲကောင်းတယ်ဗျာနော်ကြောင်ကြောပြီးတာလေကြောင်တက်ခဲ့တယ်လက်သေးကောင်းတယ်လက်သေးတက်ကြတယ်ဗျာနော်ကြောက်ကြောပြီးပါပြီ။ဘောပွိုင်ပါ။ဘောပွိုင်ပါဗျာ။ဟော။ဒီအားလုံးပဲ။ပြီးသွားပြီဗျာတော့။ကံပြီပေါ့။ဟာ။ဒီနေ့လာကြတော့မမြင်တော့ပါဘူး။ဒီလိုဟုတ်တယ်ဘိုင်ဖို့ပါဘာလို့မဟုတ်အေးဟုတ်တယ်ကိုအနာပါလိုက်ဒါပေမဲ့အခုပြန်တဲတော့မခတ်တော့ပါဘူးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျောင်းချန်ကြီးဟုတ်ကဲ့ဘာလာပြီကောင်းတယ်ဗျာဟုတ်ကဲ့ရတော့ကျွန်တော်တို့လည်းမတွေ့ရတော့တို့နားမလဲမဟုတ်ဘူးဗျာနော်ကဲကြောက်ကြောပါပဲဗျာကဲကောင်းတယ်ဗျာပွိုင်ပွိုင်ပါအဲကောင်းပါတယ်ဒီမှာဟုတ်ပါရဲ့တော့ဒါနဲ့ဝဲပါရဲ့တော့တမတော်ပေးပေါ့ပါဦးပွိုင်ရမှာလဲပွိုင်ပါလေလေတာကျေကိုအတမတွေးမိပါပဲနဲ့ပွိုင်ပွိုင်ပါဗျာနော်ကြောက်ကြောပြီးပါဗျာဘောင်းလည်းပို့တယ်ပို့တဲ့ဝဲလေးစီကံနေတယ်ဗျာဘယ်မှာဝဲမတူနိုင်လဲဆိုကိုကြောက်ကြောပဲနိုင်တယ် point 5ပါဘာလဲလေကိုဒီကံတာဒီလိုက်ပါတော့ point ရောက်သွားပြီဖြစ်တယ်နော်ဝဲပြီးပါပြီဗျာနော်ဟောပြန်ပြီးပါဟောဘကေချိုးကောင်းတယ်လားကောင်းပါပြီ5 point ပါဗျ5 point ပါ5 point ပါဘုံဟန်ဝဲနိုင်ရောက်ကလည်းလည်းကောင်းပါပြီဗျာတော့ဒီကတည်းကသွားလာရှိတော့ဆုံးဖြတ်ထားတယ်ကဲဒီလားကိုရောက်ကျောင်းလားလည်းမဟုတ်ပါဘူးဗျာနော်5 point
ကလာကောင်းတယ်ဗျာကန်ကူတာဟိုလောက်ပါလို့တန်တဲ့ပေါ်လို့ဟေးပေါ်လို့ရပါရပါဘာလဲဘာလဲလောတဲတော့လာဟိုနေရလိုက်ရှင်းပြန်တော့တဲရလဲအချုံမပေးသေးဘူးတန်ပါချင်းမမဆိုတော့ညနာမှာလည်းရတယ်ကျွန်တော်လည်းကျွန်တော်လည်းတို့ရည်ချင်းလို့အားပြေအမဒီချုံမပြလက်တိချောင်းကျော်ရဲ့ဟိုပါပေါ့ညနာကိုတော်တော်ပြေးတယ်ဗျမှန်သွားတာဆင်းပန်းမင်းကတော့ဒီမင်းညနာမှာလေအဲ့ဒါဘေးပွဲပါဂိမ်းကွင်းမှာချောင်းကျော်ဖားထားတယ်ဗျာနော်ချောင်းကျော်ပို့ထားတယ်ကောင်းတယ်啊ติดแจกบ่ครับเนาะเฮ้ยลงมาจอกๆไปส่งแท้ไหนล่ะจี้อ่ะครับจะลงไล่ไปเนาะนี่ก็ลงมาหมดเอ้ยยาได้อ่ะพี่มีนักก็ควรได้โหเอ้ยบาเมย์ตาดิซีก็ไม่ชื่อหรอกกูมาไอ้นี่อยู่ๆจะเอาใหญ่โคปลวยอะตันโซไล่ตาโอเคป่ะจะไปเฮ้ยๆไปจอกๆนะအော်အော်မြင်မှုတွေလည်းများရှိနေတယ်ဒီကြားမှာရှောင်းမှုဒါမျိုးတွေကိုပြန်ပြီးကြားဆုံးပါတယ်ဟုတ်လားဘာလဲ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 ဘာโอเคอารมณ์มั้ยจิตุมยายติมาเลยเนาะเอาแต่สับป่วยนี่ชื่อแท่ล่นไปมั้ยเนาะอารมณ์มั้ยจิตุมยายติมาเลยจนเราเนี่ยจนเราเนี่ยเปลี่ยวเลยไลน์แชร์ลิงก์เนี่ยคุณญีไปจ๊ะบ่าวเนี่ยอารมณ์มั้ยจิตุมยายติมาเลย